အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူရှန်တွေကပြန်လဲကြိုးစိုးလိုက်ပါတယ်ခொနည်းယာတာသမီအားလုံးမင်္ဂလာပါဆရာကတော့ဘေးကြီးရေရာဆရာထူးမြောင်ဖြစ်ပါတယ်ဒီနေ့ဆရာကန်နိုင်နေတဲ့သူတွေအကုန်လုံးကိုအမြန်ဆုံးကန်ကောင်းစေပြီးတော့ကန်နိုင်နေရတွေကန်ဆိုးနေရတွေကန်ညံ့နေရတွေအမြန်ဆုံး ပြောက်ပြီးတော့ကန်ကောင်းပြီးတော့ကန်ထူးစေမယ်အစွမ်းထက်ရေရာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်เนาะဒီရေရာလေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာသေချာရှင်းပြပေးပါမယ်ဗီဒီယိုလေးကိုလည်းဆုံးအောင်ကြည့်ပေးပါဆရာတို့ရေရာလုံးရုံနဲ့မပြီးသေးပါဘူးဆောင်းရံရှောင်းရံတွေကိုလည်းလိုက်နာဖို့လိုပါတယ်ဒါကြောင့်ဆရာရေရာလေးကိုသေချာရှင်းပြပေးပါမယ်ဆရာတို့လူတယောက်ကကန်နိုင်နေပြီ ကံရနေပြီကံသာတာညံ့နေပြီဆိုရင်လူတယောက်ကစီးပွားရေးတွေအလုပ်ကိုင်းတွေငွေရေးကြီးတွေအဆင်မပြေတော့ဘူးအခက်ခဲတွေများလာမယ်เนาะငွေရေးကြီးအပူတော့ကတွေအခက်ခဲတွေများလာမယ်အခြေရေးအိမ်တော်ရေးစီးပွားရေးလူမှုရေးပညာရေးကျန်းမာရေးအယောင်းဝယ်တွေပါအားလုံးဆရာတို့အဆင်မပြေဖြစ်တတ်ပါတယ်အဲ့တော့လူတယောက်မှာကံနိုင်နေရာတို့ကံဆိုးနေရာတို့ကံညံ့နေရာတို့ရှိတယ်ဆိုရင်ဒီရေရာလေးကိုအခုချက်ချင်းပဲလိုက်လုပ်လို
ောင်းကန်ထူးပြီးတော့ငွေဝင်လာလိမ့်မယ်အခြေရေးအိမ်တော်ရေးစီးပွားရေးလူမှုရေးပညာရေးကျန်းမာရေးအယောင်းဝယ်အကုန်လုံးအဆင်ပြေလာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ရုံရုံကြီးကြီးနဲ့လှုပ်ဖို့ပဲလိုပါတယ်เนาะဆရာတို့ယရိယာရဲ့နာမည်ရတယ်ကန်နိုင်နေတဲ့သူတွေအကုန်လုံးအမြန်ဆုံးကန်ကောင်းစေမယ်ယရိယာဖြစ်ပါတယ်ဒီရည်ရအောင်လုပ်ပြီးပြီဆိုရဲငွေလဲဝင်လာနိုင်မယ်ခုနပြောလို့ပဲအဖက်ဖက်ကနေပြီးတော့အရာအားလုံးအစဉ်ပြေလာနိုင်မယ်ကန်ဆိုးတာတွေကန်နှိမ့်တာတွေကန်ညံ့တာတွေပပပျောက်ပြီးတော့เนาะအကုန်လုံးပျောက်ွယ်သွားပြီးတော့ကန်ကောင်းလာပြီးကန်ထူးပြီးတော့เนาะကန်စားတာနဲ့ပတ်သက်အမြင်ဆုံးကိုရောက်ရှိလာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ဆရာဒီနေ့ပြောပြသွားမယ့်ရည်ရလေးကို16ရက်နော်6လ2023ခုနှစ်မှာပြုလုပ်ရမှာဖြစ်ပါတယ်16ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်16ရက်နေ့မနက်9နာရီကနေမနက်17နာရီခွဲတွင်ဟိုပြုလုပ်ရမှာဖြစ်ပါတယ်ဆရာတို့တန်မြာတိတစ်လုံးနော်တန်မြာတိတစ်လုံးပေါ်မှာတန်မြာတိလည်းရတယ်တန်မျိုးတိလည်းရတယ်ပေါ့နော်တန်မြာတိလည်းသုံးလို့ရတယ်တန်မျိုးတိလည်းရတယ်တန်မြာတိပေါ်မှာဘောပင်နဲ့လည်းရေးလို့ရတယ်ဆော့ပက်နဲ့လည်းရေးလို့ရတယ်အရန်ကြီးထင်စရာမလိုပါဘူးဇတိအနေနဲ့ရေးရမှာပါမိမိရဲ့နေနံကိုရေးပါစနေလို့ရေးစနေလို့ဆရာဆရာရေးပြထားတာဖြစ်ပါတယ်တကယ်တမ်းတော့ကိုယ့်ရဲ့နေနံမိမိရဲ့နေနံကိုရေးရမှာဖြစ်ပါတယ်တနည်းငယ်လို့တနည်းငယ်လို့ဒီတံမြာတီးနဲ့တံမျိုးတီးပေါ်မှာရေးပါရေးပြီးပြီဆိုတော့ဆရာတို့ညာဘက်လက်လေးနဲ့ကင်လိုက်ပါကင်ပြီးသွားပြီဆိုတော့တံပုတ်တေကာလာကို15កောင်ရွတ်ပါပြီးရင်ဘယ်ဘက်လက်လေးနဲ့ပြန်ကင်လိုက်ပါဂုံတော်9ပါးကို15កောင်ရွတ်ပါရွတ်ပြီးပြီဆိုတော့ဒီတံမြာတီးလေးကိုမိမိရဲ့ပတ်စံအိတ်ထဲကိုထည့်ထားပါနော်ပတ်စံအိတ်မကင်တဲ့သူတွေကတော့မိမိရဲ့ခေါင်းအောက်မှာထည့်ထားပါ24နာရီပြည့်အောင်ထားပါเนาะ24နာရီကိုဒီတံမြာတီးကိုစတုတ်တဲ့အချိန်ရနေစပြီးတော့24နာရီပြည့်အောင်ထားပါ24နာရီပြည့်တာနဲ့ဆရာတို့အမိုက်ပုံးနဲ့ဟိုလွတ်ပြစ်လိုက်ပါလွတ်ပြစ်တဲ့အချိန်မှာလည်းဗဇက်ကနေပြီးတော့ငါးတန်နင်းခံလို့ပြောပြီးတော့မှဒီတံမြာတီးလေးကိုအမိုက်တောင်းနဲ့ဟိုလွတ်ပြစ်လိုက်ပါဒါဆိုရင်မိမိခန္ဓာကိုယ်မှာရှိတဲ့အညံ့တွေအဆိုးတွေမကောင်းတဲ့ဟာတွေအကုန်လုံးဒီတံမြာတီးလေးကိုပါသွားပြီးတော့6ရက်9ရက်အတွင်းမှာပဲကံကောင်းခြင်းတွေရရှိလာပြီးတော့စီးပွားရေးအလုပ်ကိုင်ငွေရေးချေเนาะအကုန်လုံးအဆင်ပြေလာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ပြီးရင်ဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကော်ဖီတစ်ခွက်တက်ပါမယ်เนาะပြီးရင်ဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကြက်ဥမယွေးလို့လည်းခေါ်တယ်တယုံမယွေးလို့လည်းခေါ်တယ်မယွေးတစ်ခုကတ်ပါမယ်ကြက်ဥမယွေးတယုံမယွေးမရှိတဲ့သူတွေကတော့မြန်မာမယွေးကတ်လို့ရပါတယ်ကပ်ပြီးပြီဆိုတော့ ਨੇ ဆူတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဆရာတို့ပေါ့နော်16ရက်နေ့မှာကံနှိမ့်နာတွေအားလုံးပျောက်ွယ်သွားပြီးတော့เนาะပါပျောက်စေမဲ့ကံနှိမ့်နာတွေအကုန်လုံးပါပျောက်စေမဲ့ပြီးရင်ကံထူးစေမဲ့ကံကောင်းစေမဲ့ကော်ဖီတစ်ခွက်တံမြာတီးရတရားနဲ့ကြောက်မရွေးရတရားတစ်ခုကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကတ်လူပူဇော်ပါတယ်ကတ်လူရတော့စေစနာတရားတရားမေတ္တာအကျိုးများကြောင့်တပည့်တော်ဒီနော်16ရက်နေ့ကနေစပြီး6လပိုင်းတစ်လလုံးကံနှိမ့်ကံဆိုးကံညံ့တာတွေပျောက်သွားပြီးတော့ပျောက်ွယ်သွားပြီးတော့ကံကောင်းပါစေကံထူးပါစေဒီထက်မကလူနိုင်တန်းနိုင်ပြရစေဒီထက်မကသာသနာပြုနိုင်ပြရစေဆိုပြီးဆရာတို့ဆူတောင်းမယ်ဆူတောင်းတဲ့အချိန်မှာလည်းခေါင်းနိုင်စီပြီးဖြူရောင်တိုင်းလေးကိုထုံးပြီးတော့ဆူတောင်းပါခေါင်းနိုင်ကတော့အဖြူရောင်ဖြစ်ရပါမယ်နော်ဆူတောင်းပြီးပြီဆိုတော့ဒီရည်ရည်လေးပြုလုပ်လို့ပြီးပါပြီဗီဒီယိုလေးကိုလည်းဆုံးအောင်ကြည့်ပေးပါနော်
Jadi dia dia tu lama so, ini di video leh share habi ba. Mimi ya tengah jin ni, mai suri suri mule leh dia dia leh ubi ane miao ubi ba. Jadi kudo ye ya dia ubi ane miao ubi leh sura kudo leh ya di leh, gue leh gue di leh, gue leh gue senar di leh, biwa di leh. Gue lo dia dia leh, pobi lo asuhan tasi ba leh. Ada tu jadi dia dia tu lama so, ini di video leh share ba. Share video mah dia dia leh ubi lo sahaja bebo siap jauji mah leh, no. Jadi sejauh ni tu, coba kita lihat ni lecau sih tu ni apa barai? Sejauh ni mah lawa sejauh macam apa? Nee sejauh cara awak sampai apa? Sejauh ni tu, no? Sejauh ni tu, dia coba yang apa? Anak yang apa barai? Anak yang barai, uai sari uai barai, anak yang barai, dosa ni dosa macam ni, bobi lapui lapui ni barai. Sejauh ni mah dia coffee ye, jamu macam ni, tapi ada yang dia ni, opium lama ni, kau ni ada tapi alam kau ni kau suri papi, kau kau ni gue jangan ni, ada lu siapa sudah ni, ada alam yang jadi tu dia ni.